ဒီ ဘက် ရဲ့ တရင်တွေက အင်္ဂလိပ်စာ အစီအစဉ်မှာ good riddance နဲ့ bucket list ဆိုတဲ့ စကားတွေကို တရင်နေတဲ့ ဘယ်လို သုံးထားလဲ ဆိုတာကို တင်ပြထားပါတယ် တရင်တွေကနေ တဆင် အင်္ဂလိပ်စာ စကားလုံး သုံးထုံးတွေကို လေ့လာနိုင်တဲ့ ဒီ အစီအစဉ်ကိုတော့ မတ်မြ တစ်စရောင်းနဲ့ ကို ရဲမင်း ထွန်းတို့က အစီအစဉ် တင်ဆက်ထားပါတယ် ဒီနေ့ကအင်္ဂလိပ်စာအစီအစဉ်ကကျူးဆူပါတယ်။နိုင်ငံတကာသတင်းတွေထဲမှာပါတဲ့အင်္ဂလိပ်စာအသုံးအနှုန်းတွေကိုကျွန်တော်တို့လေ့လာကြမှာပါ။ဒီတစ်ပတ်တော့ good riddance ဆိုတဲ့အသုံးအနှုန်းကိုပထမဆုံးတင်ပြပေးချင်ပါတယ်။ညူးမြူးမှာ2019ခုနှစ်ဟောင်းကစင်ကြီးစစ်ပျက်စရာတွေကိုဆရာရွေပေါ်ရေးပြီးဖြည့်စီးတဲ့အကြောင်းသတင်းထဲမှာပြောသွားတာပါ။ I am saying good riddance to the purple cast that I had on my foot for a broken ankle that I got while I was good riddance ဆိုရကတော့ ကိုမလိုချင်တဲ့အရာတွေကို စွန့်လွှတ်လိုက်တာ ကိုမပတ်သက်ချင်တဲ့သူတွေနဲ့ မပတ်သက်တော့လို့ စိတ်သက်သာပျော်ရွှင်မှုရတယ်ဆိုတဲ့ အဓိပ္ပာယ်နဲ့သုံးကြတာပါ မြမမှာဆိုရင် မရှိမှပူကောင်းသေး တော်သေးတာပေါ့မရှိတော့လို့ ဆိုတဲ့သဘောပါ ဒီသုံးနဲ့ပတ်သက်တဲ့ဥပမာတစ်ခုကိုပြောပြပေးချင်ပါတယ် I've thrown out all the old furniture and good riddance ပရိဘောကဟောင်းနေတော့ပြစ်လိုက်ပြီ ဒါတွေမရှိတော့တာကောင်းနေလို့ပြောတာပါ နောက်ဥပမာတစ်ခုကတော့ She was awful good riddance to her I say အဲ့ဒီမျိုးသမီးကစိတ်ပျက်စရာကြီးပါဗျာ သူမရှိတာပိုကောင်းတယ်လို့အဓိပ္ပာယ်ရပါတယ် နောက်ထပ်ဆက်ပြီးတော့ပြောပြခြင်းတဲ့အသုံးတစ်ခုကတော့ bucket list ဆိုတဲ့အသုံးပါ ညူးမြူးက Times Square မှာ 2020 မြစ်တစ်ကိုကျူးကျော်ရဲ့ပွဲတော်တရင်းထဲမှာ ဒီအသုံးကိုတုံ့ထားတာပါ မြစ်တစ်မှာညူးယောက်မှာရှိနေဖို့က သူ လို့ဖို့ရည်မှန်းထားတဲ့ဆန္ဒတွေကတစ်ခုပဲလို့ ညူးယောက်နှစ်သက်ကြိုတဲ့ပွဲမှာဖြောပြပို့ရောက်နေတဲ့အဆိုတော်ရုပ်ရှင်မင်းသမီးလူစီဟီးလ်ကပြောသွားတာပါ Like first of all it was a bucket list to just be in New York for New Year's and I mean this is just wild like I'm speechless like it's I feel so honored to be Bucket ကရေပုံ list ကစီရင်ဆိုတော့ရေပုံနဲ့ကစီရင်ပေါ့တစ်ချိန်ချိန်မှာကိုလုံချင်တာတွေကိုရည်မှန်းထားတဲ့စီရင်ကို bucket list လို့သုံးပါတယ်ဒီအသုံးက 2009 ခုနှစ် American ရုပ်ရှင် bucket list ကနေစပြီးတော့လူတွေအသုံးများလာတာပါ By the way Mazin what is your bucket list 2020 ဒါနဲ့စကားမဆက်မဇင် 2020 ခုနှစ်အတွက် Mazin ရဲ့ bucket list ကဘာတွေလဲခင်ဗျ My bucket list buy a house go to Australia and plant a tree အိမ်တစ်လုံးဝယ်ဖို့ရယ် Australia ကိုအလဲသွားဖို့ရယ် စိုက်ချင်တဲ့ တစ်ပင်တစ်ပင် စိုက်ဖို့ရယ် ဟုတ်ပါပြီမဇေဒီကနေ့သတင်းတွေကအင်္ဂလိပ်စာအစီအစဉ်မှာလေ့လာခဲ့ကြတာတွေကိုပြန်ပြောပြပါဦး Good riddance နဲ့ bucket list ဒီအသုံးတွေကိုသတင်းတွေထဲမှာဘယ်လိုသုံးထားသလဲဆိုတာကိုလေ့လာခဲ့တာပါရှင်သတင်းတွေကအင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပတ်မှပြန်ဆုံပါဦးမယ်ရှင်